Tadanaro ne Natongaya Chausen Line Yamadagre Tandoya Shisen Nakune Krene Neseli Konala Natong Nese Paujani Yangondai Tago Muti down by Mune Amadia Liakwe Shua Winjao Mogo Wibadana Tama Yetaji Adwin Trendo no Mujakondo Paya Mukyudo, Tangaro Shindu Yadui, Tila go, Tamadi go, Penya Gonogo Ayum Yui, Ayum Swan, Ayum Chowe, Ni Swan, Ni Chowe, Jiman Laye. Second Lurambu Sojati, Lutayaka, Mamita Subong, Trogom Yagaro. Chua Winjo, Mogo Batana, Tamayi Taji, Dwema Leve, Talatia, second Wedi. Amye Mabet. Jusa Ato Biro. They are Ato Unim Hopu, Shua Winjong Tadana View. Lungani Ma, Swanhainamia Bamboo, Ludangere, Alutai Gamai Toi Mitasu Dong Kalabam Yuma Mimiru Kurai, Malayong Naimi Melu Swan Alutana. Kudu Yudo Abshin, Lambiro Lude, Kudu Pshabare, Town Klabamuma, Lambiro, Lubire, Danita, Swan Ludo Menglab Shabare, Shani Lucien, Luma Mitasu Miapshete, Luma Itoi, Mitasu, Pondro Goni Habshin. Mimiru Kurai Letia Aludi Josa Ato, Tia Ato Jare Yogi Dro Senile. Amyemapia Sudalu, Mimiru Daswan the Mia, Ludan Nijara Pshapare, Tia Atode, Soraga Leve, Shua Winjong died him, hope in it. A chado Jong died him, Maleve, Tia Aludi, Jusa Ato, Mimiru ye Maleve, Mimiru Swan in the Mia, Tia ne Mulio Nijati, Yoki Drosin, Lucien, Luma Mitasuri Pichavare, Tajong, Lucien, Luma Mitasu upon, Drogondo ni. Cameroimia, Meroimia, Alondo A. Nisin, Deasagari Piocha Lagera, Tigani Suyin, Go Sene, Deyem Yao Nido, Yaulavi Pshapare. Nisin, Cameroimia, Meroimia, Jesus Sato Abshin, Lucien Luma Mita Surigu, Computo Abshin, Deasagari Piocha Lagera, Go Sene, Deyem Yaudo, Yaulavi Pshapare. Tigani Kose Deyam Yaudo, Nitwin, Sele Chizu Pupime, Deyaro Miaga Tanyari, Yita Pasi, Deyaro Mata Talaiba Tanyari Yita Pasi, Matan Yita Pasi, Sore Dialine, Tigani Chizu Pupiva me, Ero Lucien Lumamita Sud, upon the Rokondoni. Idea Tidanago na Yuchi Unijare, Alu Dodama Misui, Diana Preta to Alo, Tayari Matangali, Yeta Sebuyan, Shiwe Biro, Tigani Chizu Pure, Lumalaipa, Ero, Tigani Diagoropshin, Aluma Itoi, Mitasu Bom, Drogomia, Laya Biro, Maseka, Maludan Haimabu, Tajao, Cameroimia, Meroimia ni, Tigani Sonya Kudu. Nisin Nidan Sodulu Mapia Mimiru Laya Piro Ludan Nire, Alutai Kamayi, Yantai Kamayi, Doteji, Mitasuri ne Alondo Tamamesui Diana Breda Dwi Alondo A Anumodana Dia Nine, Jizu Pupima, Tanyari Yita Basi Patayare Tanyari Yita Basi Diarobia E Didiagli Moja Manajakin Nale, the Boba, Ninde, Matasia, Linasia, Gendosia, Lingaliri, Time Bivame, Lysuin, et Matavin Satia. Oli Gongli, Powarvi, Mali Dila Chapare, Oli Gongli, Powarvi, Mali Dila Chapare, Lokajima, Oti Dai on account zone dea. At the Nune
Piu missing a chinga, sabu biro, udi day on gong zare dea, udi day on gong me dea, padiale me, tila dea, padiale, tila dea, eri tila dea neta piso me swing, tila gong me suyin, udi day on gemma me chanta me. Odi day on gemma jene, chanta jene, gongza jene, suyin, pane pisong yame. Tila ne pisong yame, at the UG in the day on Jenya, Mama Chanyan Tata ne Gongza Jin, Tila low on Jusa, Lotilu Mayame. Oli Gongli Bobari, Mali, Tila Pshepare, Kelai Soji, Yoji Dada, Shiduma, now Kuchana Valley me. Yoji Dada, Shiduma, Nam Kuchana Valley me, Yoji Mulu Kore Patia, Tadaya, Eri Yoji Mulu Kore Tadiaga, Pari Yoji the Lelu me, Yerena Doma ye Koni Gule, Mionji Gula. Kauna Luyin, Kaunuya me, Magauna Luyin, Magaunuya me, Sure Kane Kanye, Jubiri le Miyomula. Ishiwa Nawari Gomiyomula. Erilu Yonjira Patia, Taradea, Erilu Yonji Mulo Kore, Taradea Shilo, Tanari Pure, Taradea Shilo, Ayozani Lurende, Taradea Shilo, Nisani Lurende, Taradea Shilo, Mimiro Daswantamia, Kudu Kamuri Pulote, Eri Kudu Kamuri, Alum Pulota, the Achikan, Yonji Mulo Kore Patia, Yonji Lo Kudu Pura, Mayonji and Kudu Mabuno. Edajam Erilu Yonji Mulu Kore, Taradea Shire, the Garagamari, the Yonji Dara Shiduma, now Kuchana Balay Mere. Titara Deata Shi, now Le Chanda Nine, a cool Le Chanda Me. Taradea Shiro Tanali, Pulai, Dilali, Soundtain like Pawanadi, Wala, Soro Sate, Mamachanda La Chanda. E Danali, Putilali, Soundtain, Pawanali, Wasro Sate, Chanda Nida, Kudolose, Chanda Nida, Bo. Eri Kudu Siglin Equelonisa Yakwame Soyin, a Kubuarim, Hobu, now Boa Tiba, Machanda Mala Chanda. E now Boa Tiba, Chanda Nine, Lumalipa. Tajam Yonji Dara Shiduma, now Kuchana Valley me, Kelai Soji, Kaundo Osa, Luro Yua, the Pinya Adip Shepare, Kaundo Osa, Luro Yua, Pinya Adip Shepare, Loka Luyama, a Kaunzo Osaha, Palelu me, Adipinya ve. Ero Adipinya Sura Garopin, a Jone, a Jo Gone, so Quejana, Lede Adipinya, Aridipinya, Lu Lokama, a Kaunzo me, Did Gone Osa Sura Mashiro. Amiane Nita de, Amiane Sata de, Amiane Toata de, Amiane Nitainda de. Erilu Adipinyali she in Bendia Mama Piatana Mashiu, Erilu Mamu Bende, Adipinya Nere Oguri Jaro, Shaude Nia Piatana de Loka Yima, Adipinya, a Council Osave, Lumaba. Akudo Chinkam Yuma, Kayoga Suji Chayong Nire Che, Tangaro Sindumia di Songa Majua Nanya Bude, Do, Swanai Demia Ayozani, Lu Omave, Nizani, Lu Omave. Nawaka Madama Buza Abje do San in the love Luda Oma Be Sura Era Palemi Adipinya Be Tajam Loka Luyama Akonzo Osa Sura Padele Adipinya Ludilu Mayame Kondo Osa Luru Yua Pinya Adip Shepare Kelai Soji Kobai Osa Sodima Tia Paon Yuyame Kobai Osa Sodima Tia Paon Yuyame Tigni Aludaiga Mai Doi Nipita Suri Mimiro Dasandamia Ayo Zwani, Zwani, Lurene, Erilo Ayo Zwani, Zwan,
မလူတန်းပဲနဲ့သုံးဆွဲသွားမယ်ဆိုရင်အဲ့ဒီမိမိတို့ပိုင်ဆိုင်ထားတဲ့စီစဉ်ဥစ္စာယတနာတွေဟာတရားပါအောင်ယူလို့ရပါမလားမရပါဘူးခင်ဗျာဒီကနေ့ရှုဝဝင်ကျောင်းတိုက်ကြီးမှာအာယုံစွမ်းနေလေအရင်နေ့ကဆက်ကပ်ပြီးသွားပြီဒီကနေ့နေစွမ်းနေပါဆက်ကလူတန်းနေဆိုတော့ဒါနကုသိုလ်မရဘူးလားရပါတယ်ဗျာအဲ့ဒီဒါနကုသိုလ်ကြတော့တရားပါအောင်ယူလို့မရဘူးလားရပါတယ်ဗျာအေးဒါနကုသိုလ်ကြတော့တရားပါအောင်ယူလို့ရတဲ့ကုသိုလ်တဲ့ကျန်တဲ့စီစဉ်ဥစ္စာယရနာတွေဆိုတာဘလောက်ပဲချမ်းသာနေနေဘလောက်ပဲပြည့်စုံနေနေမိမိတို့ပိုင်ပါတယ်ဆိုင်ပါတယ်လို့ပြောနေတဲ့ယာရုဂုံသိန်းစီစဉ်ဥစ္စာယရနာတွေဟာသိရင်အားလုံးနဲ့မထားခဲ့ရမှလားထားခဲ့ရမှာထားခဲ့ရမှာပါဗျာဘလောက်ပဲချမ်းသာတယ်ပြောသိရင်အဝတ်တစ်ထည်ကိုတစ်ခုနဲ့သွားရတာအခုဒါနတွေပြုတယ်သီလတွေစောင့်ထိန်နေဘာဝနာတွေပွားတယ်ဆိုတာဘယ်ပါအောင်ယူတာတရားပါအောင်ယူတာတဲ့အခုလို့တဲ့မိမိတို့ရရှိထားတဲ့ဘဝကလေးမှာတင်းတင်းတဲတဲနေနိုင်တယ်လူနိုင်တန်းနိုင်သာသနာပြုနိုင်တယ်ဆိုတာအတိတ်တုန်းကပြုခဲ့တဲ့ကုသိုလ်ကံရဲ့ထောက်ပံ့နေမပါဘူးလားပါပါတယ်ဗျာအခုပြုတဲ့ကုသိုလ်တွေကြတော့နောင်ဘဝအထိလိုက်ပြီးတော့အကျိုးပေးမှာပေါ့မှန်ပါဗျာအဲ့ဒါကိုဘာပါတယ်လို့ခေါ်တာတရားပါအောင်ယူတယ်လို့ခေါ်တာနော်အဲ့ဒါတရားပါတယ်လို့ခေါ်တယ်ကုသိုလ်ကောင်းမှုတွေတရားပါတယ်အကုသိုလ်တွေလုပ်ရင်လည်းပဲတရားပါမှာပဲဒါကြောင့်နဲ့ကုသိုလ်တွေလုပ်ဖို့အရေးမကြီးတာလားအရေးကြီးတာအရေးကြီးပါတယ်ဗျာအေးဒကမာကြီးဒေါ်ကြီးနဲ့မိသားစုတွေကကိုယ်တိုင်လာရောက်ပြီးတော့မကတ်နိုင်ပြီမဲ့လို့လမ်းပြီးတော့လှူပေးတာကုသိုလ်ပြုပေးတာဟာဒါမိမိတို့မှာဒါနကုသိုလ်ရတဲ့တရားပေါအောင်ယူတယ်လို့ဒီလိုခေါ်တာပေါ့မှန်ပါဗျာဒါကြောင့်ဒုဒကမပေါင်းတော်ကောင်းတို့တရားပေါအောင်ယူတဲ့ဒါနကောင်းမှုတွေသီလကောင်းမှုတွေဘာဝနာကောင်းမှုတွေကိုကြိုးစားပြီးတော့အားထုတ်ရင်းနဲ့အခုလိုကုသိုလ်ကောင်းမှုတွေကိုပြုလုပ်တဲ့နေရာမှာဦးဇင်းများကအနုမောဒနာတရားအနေနဲ့ကျေးဇူးပြုပေးရမှာကတော့ဖြင့်ထိုင်ရာရေတတ်ပါစေပါတယ်လေထိုင်ရာရေတတ်ပါစေဗျာအေးဒီတရားကလေးကိုဘာဖြစ်လို့ဒီတရားကလေးကိုဟောတယ်လေလို့မေးရင်တခါတော့ကတငယ်ချင်းအလုံးရင်မတန်မှချစ်ခင်ရင်းနှီးကြတဲ့တငယ်ချင်းနှစ်ဦးတဏှိသောခါမှာတေကန္နာယခီးကြီးကိုလျှောက်လန်းရတယ်အလုံးအင်မတန်မှကြမ်းထမ်းတဲ့တေကန္နာယခီးကြီးကိုလျှောက်လန်းရတယ်အဲဒီလိုလျှောက်လန်းရင်နဲ့ခီးကြီးကကြမ်းလွန်းနေဝေးလွန်းနေဆိုတော့အခက်ခဲတွေဒုက္ခတွေပြဿနာတွေနဲ့ရင်ဆိုင်ရတော့တယောက်နဲ့တယောက်ညင်ညာခုံညာခိုက်ရန်ဒေါသတွေဖြစ်အဲဒီလိုဖြစ်ပြီးတော့တယောက်သောပုဂ္ဂိုလ်ကနောက်ထပ်တယောက်သောပုဂ္ဂိုလ်ကိုနောက်တယောက်သောတငယ်ချင်းကိုလက်သီးနဲ့မျက်နှာကိုထိုးထည့်လိုက်တာမျက်နှာကိုလက်သီးနဲ့ထိုးပြလိုက်တာညင်ပွားရာကနေပြီးတော့မျက်နှာကိုလက်သီးနဲ့ထိုးပြလိုက်တာအဲဒီလိုထိုးပြလိုက်တော့အထိုးခံရတဲ့တငယ်ချင်းကအိုးတဏှာမှာသွားပြီးတော့သဲပုံကလေးပေါ်မှာစာကလေးမှတ်တမ်းကလေးရေးထားတယ်တန်ရာလေးရေးထားတဲ့သဲပုံပေါ်မှာဘာရေးထားတယ်လဲဆိုတော့ငါရဲ့ဒီကနေ့အချစ်ရဆုံးအခင်းရဆုံးအမျက်နှိုးရဆုံးတငယ်ချင်းကငါမျက်နှာကိုလက်သီးနဲ့ထိုးတယ်လို့တန်ရာလေးရေးထားတယ်မှတ်တမ်းလေးရေးထားတယ်ဘယ်ပေါ်မှာရေးတာလဲမင်းသဲပုံမှာရေးတာနော်သဲပေါ်မှာတန်ရာရေးထားတယ်မှတ်တမ်းလေးရေးထားတယ်ငါရဲ့အချစ်ရဆုံးအခင်းရဆုံးအမျက်နှိုးရဆုံးတငယ်ချင်းကငါမျက်နှာကိုလက်သီးနဲ့ထိုးတယ်လို့ဒီလိုရေးလိုက်တယ်အဲ့ဒါနဲ့ဆက်သွားအဲ့ဒီလိုဆက်သွားရင်နဲ့တဏှာလဲရောက်တော့သူတို့ရေချိုးစိတ်လဲတွေ့တဲ့ခါကျတော့ရေစင်းချိုးဖို့ကြိုးစားကြတယ်အဲ့တော့ရေစင်းချိုးဖို့ဆိုပြီးတော့ကြိုးစားရင်နဲ့ရေစိတ်ကိုဆင်းလိုက်တဲ့အခါမှာအဲ့ဒီမှာအထဲထဲရှုံ့ပွက်ထဲကိုကျွံသွားတယ်စောစောလက်သီးနဲ့ထိုးခံရတဲ့တငယ်ချင်းကရှုံ့ပွက်ထဲကိုနစ်သွားတာသွားရင်နဲ့နစ်မြုပ်သွားပြီးတော့ပြန်မတက်နိုင်လောက်အောင်ပြန်မထနိုင်လောက်အောင်ဖြစ်သွားတယ်အဲ့လိုဖြစ်သွားတဲ့ခါကျတော့စောစောကလက်သီးနဲ့ထိုးတဲ့တငယ်ချင်းကအဲ့ဒီကလေးကိုနစ်သွားတဲ့ကောင်လေးကိုကယ်လိုက်လို့တော်သေးတာပေါ့မကယ်ရင်အဲ့ဒီပုဂ္ဂိုလ်စောစောကလက်သီးနဲ့ထိုးခံရတဲ့ကောင်ရှုံ့နဲ့နစ်ပြီးရှုံ့ပွက်ထဲနစ်ပြီးအဲ့ဒီကောင်ကကယ်လို့တာပေါ့အဲ့ဒီကောင်ကမကယ်ရင်သူရှုံ့ပွက်ထဲမှာနစ်သွားပြီစောစောကသူကလက်သီးနဲ့ထိုးတာအခုကျတော့သူကကယ်တာပေါ့အသက်ကိုကယ်တာထိုးခံရတဲ့ကောင်လေးကနစ်တော်မလို့ဖြစ်သွားတာနစ်တော်မလို့ဖြစ်သွားတဲ့ခါကျတော့လက်သီးနဲ့ထိုးတဲ့တငယ်ချင်းကပဲပြန်ပြီးတော့ကယ်တာ
အဲ့လိုပြန်ခဲ့ပြီးတော့ပေါ်လေရောက်ကဲတန်တန်ရှင်းရေမိုးချိုးပြီးတော့တန်ရှင်းလေးလုပ်ပြီးတော့မလန်းမကန်းမှာလှမ်းကြည့်လိုက်တော့ကြောက်တုံးတုံးတွေ့တယ်အဲ့ဒီကြောက်တုံးတုံးပေါ်ကြောက်တုံးတုံးနဲ့သွားပြီးတော့အဲ့ဒီကြောက်တုံးပေါ်မှာထိုင်ရည်ပြန်ရေးတယ်မှတ်တမ်းပြန်ရေးတယ်ဒီကနေ့ငါအခြေရဆုံးအမျက်နှိုးရဆုံးတငယ်ချင်းကငါအသက်ကိုကယ်လိုက်တယ်လို့ဒီလိုရေးတယ်ငါရဲ့အသက်ကိုကယ်လိုက်တယ်လို့ဒီလိုရေးတာပထမဦးဆုံးရေးတာကငါရဲ့တငယ်ချင်းကနေငါမျက်နှာကိုလက်သီးနဲ့ထိုးတယ်လို့ရေးတာဘယ်ပေါ်ရေးတာသဲပေါ်ရေးတာဒုတိယတစ်ခါရေးတာကငါရဲ့အခြေအဆုံးတငယ်ချင်းကငါရဲ့အသက်ကိုကယ်လိုက်တယ်လို့ရေးတာကဘယ်ပေါ်မှာကြောက်တုံးပေါ်မှာရေးတာကြောက်တုံးပေါ်မှာရေးလိုက်တယ်အဲ့ဒီလိုရေးလိုက်တဲ့အခါကျတော့နောက်တငယ်ချင်းကစောစောကလက်သီးနဲ့ထိုးတဲ့တငယ်ချင်းကဲတဲ့တငယ်ချင်းပေါ့လက်သီးနဲ့ထိုးတာလည်းသူပဲကဲတာလည်းသူပဲဟာမင်းစောစောကတငယ်ချင်းစောစောကရေးတာကမင်းတဲပုံပေါ်မှာမင်းတစ်ခါရေးတယ်အခုကျတော့မင်းကြောက်တုံးပေါ်မှာရေးပြန်ပြီမင်းကဘာသဘောလဲမင်းဘာတွေလျှောက်ရေးတာလဲမင်းဘယ်လိုရည်ရွယ်ချက်တွေနဲ့ရေးတာလဲလို့ဒီလိုပြောတဲ့အခါကျတော့တငယ်ချင်းကပြန်ပြောပြတယ်စောစောတုန်းကတငယ်ချင်းကကိုချစ်ရတဲ့တငယ်ချင်းမျက်နှာရတဲ့တငယ်ချင်းဆိုပြီးတော့ကိုကတော့တန်ဖိုးထားတာပေါ့ကွာဒါပေမဲ့လို့မင်းကကိုရေးရဲဆက်ဆက်မျက်နှာကိုလက်သီးနဲ့ထိုးတယ်ဆိုတော့နာကျင်ရတာပေါ့ကွာလို့ငါကဘလောက်ပဲမျက်နှာမင်းကနာကျင်အောင်လုပ်တဲ့ခါကျတော့နာကျင်မှုတွေဖြစ်တယ်ကွာလို့အဲ့လိုနာကျင်မှုတွေဖြစ်တဲ့အခါမှာနာကျင်မှုတွေကိုခံစားရတဲ့အခါမျိုးမှာဆိုရင်တဲ့ပုံပေါ်မှာရှိရတယ်မှတ်တမ်းကိုတဲ့ပုံပေါ်မှာရှိရတယ်ဘာဖြစ်လို့လဲကွာခွင့်လွတ်မှုနားလည်မှုလို့ခေါ်တဲ့လေးပြေးလေးညင်းလေးတိုက်လိုက်တဲ့အခါမှာတဲ့ပုံပေါ်စာတွေကအလိုလိုပြေပြောက်သွားမှာပေါ့ကွာလို့ခေါ်တာခွင့်လွတ်မှုနားလည်မှုလို့ခေါ်တဲ့လေးပြေးလေးညင်းလေးတိုက်လိုက်တာနဲ့တဲ့ပုံပေါ်စာအလိုလိုပြောက်သွားနိုင်တယ်ကွာလို့ပြောတာအဲ့ဒါဆိုတော့နာကျင်ရမယ့်စကလုံးတွေနာကျင်ရမယ့်မှတ်တမ်းတွေကိုသဲပုံပေါ်မှာရေးတာကောင်းတယ်နာကျင်ရမယ့်ဟာတွေကနားလည်မှုပေးလိုက်တာနဲ့အကုန်လုံးပြတ်သွားမှာတဲ့အဲ့တော့နာကျင်ရမယ့်ဟာဆိုတာအသေးဆွဲရေးထားဖို့မသင့်တော်ဘူးကြောက်တုံးပေါ်မှာရေးတာကဘယ်လိုလဲဆိုတော့မင်းငါအသက်ကယ်တာဆိုတော့ဒါမျိုးကမမိကောင်းဘူးกว่าတဲ့ဒါမျိုးကဒီမှတ်တမ်းပျောက်သွားလို့မဖြစ်ဘူးတဲ့ငါအသက်ကယ်တာဆိုတော့ဒီလိုကောင်းတာမျိုးကြတော့မပြောက်အောင်လေဘလောက်တိုက်မုံတိုင်းကဘလောက်ပဲကြမ်းကြောက်တုံးပေါ်မှာရေးဘယ်တော့မှမဖြစ်တော့ဘူးကောင်းတဲ့မှတ်တမ်းမျိုးကြတော့ကြောက်တုံးပေါ်မှာရေးရတယ်မကောင်းတဲ့မှတ်တမ်းမျိုးကြတော့သဲပေါ်မှာရေးရတယ်ကောင်းတဲ့မှတ်တမ်းမျိုးဆိုတာပျောက်လို့မဖြစ်ဘူးတဲ့မကောင်းတဲ့မှတ်တမ်းကတော့ပျောက်တယ်ကောင်းတယ်ပျောက်သွားတဲ့ကိစ္စမရှိဘူးတဲ့မကောင်းတဲ့မှတ်တမ်းကိုဘယ်ပေါ်မှာရေးမယ်သဲပေါ်မှာရေးကောင်းတဲ့မှတ်တမ်းကိုကြတော့ကြောက်တုံးပေါ်မှာရေးမကြည်နပ်မှုတွေရှိတယ်ဆိုရင်အဲ့ဒီမှတ်တမ်းဘယ်ပေါ်မှာရေးရလဲသဲပေါ်မှာရေးရမယ်နှစ်သက်เสียမျက်နှိုးเสียကျင်တဲ့เสียတွေဆိုလို့ရှိရင်မှတ်သားเสียလိုက်နာเสียတွေဆိုရင်တော့ဘယ်ပေါ်ရေးရကြောက်တုံးပေါ်မှာရေးရမယ်ကွာလို့တကယ်ချင်းကပြောတယ်ဒီတော့မှတ်တမ်းရေးဖို့ရေးနည်းလေးပေါ့တကယ်မှကြီးမကျင်တတ်တာတွေရှိရင်ဘယ်ပေါ်မှာရေးရမလဲဘယ်ပေါ်မှာရေးရမှာပါဘယ်ပေါ်မှာတကယ်ကြီးဘယ်ပေါ်မှာရေးရမလဲတဲပေါ်လားကြောက်တုံးပေါ်လားတဲပေါ်မှာဒီလိုရေးကြရမှာအဲ့တော့လောကကြီးမှာတဲ့လူတွေကမကောင်းတဲ့မှတ်တမ်းဆိုရင်များသောဖြင့်ကြောက်တုံးပေါ်မှာရေးကြတာများတယ်တကယ်ရေးရမှာတဲပေါ်မှာရေးရမှာဘာဖြစ်လို့လဲဆိုရင်ကိုမကျင်တတ်တဲ့မှတ်တမ်းမကောင်းတဲ့မှတ်တမ်းဆိုရင်တရိယာတိုင်းကုသိုလ်ရတာလားအကုသိုလ်ရအကုသိုလ်ရပါတယ်ဗျာပြန်ဖတ်တိုင်းအကုသိုလ်ရတာငါကိုရက်ဆက်လေးခြင်းငါကိုယုံမာလေးခြင်းငါကိုစော်ကားလေးခြင်းလို့တရိယာလိုက်တာနဲ့ကျင်တတ်တာလားမကျင်တတ်တာမကျင်တတ်တာပါဗျာမကျင်တတ်တာဒေါသဆိုရင်ကုသိုလ်ရတာလားအကုသိုလ်ရအကုသိုလ်ရပါတယ်ဗျာအကုသိုလ်ရတယ်အဲ့ဒီမှတ်တမ်းမျိုးကကြည့်လိုက်တိုင်းအကုသိုလ်ရတာ
အဲ့ဒီမှတ်တမ်းကိုလှန်ကြည့်တဲ့အကုသိုလ်ရတာလှန်ကြည့်တဲ့အကုသိုလ်ရတာလေဒါကြောင့်အဲ့ဒီမှတ်တမ်းမျိုးကပျောက်သွားလေကောင်းလေဒါကြောင့်တဲပုံပေါ်မှာရေးတဲပုံပေါ်မှာရေးရတယ်အေးကိုယ့်ဘဝအတွက်ကောင်းမဲ့မှတ်တမ်းမျိုးကောင်းတဲ့မှတ်တမ်းမျိုးကြတော့ကြောက်တုံးပေါ်မှာရေးရတယ်။အော်ငါအသက်ကိုတငယ်ချင်းကကယ်လိုက်တာဒီကနေ့ငါအသက်ကိုကယ်လိုက်တယ်ဆိုတာမျိုးကကြောက်တုံးပေါ်မှာရေးရတယ်။အဲမိမိဘဝအတွက်မှတ်သားစရာတွေလိုက်နာစရာတွေဝမ်းသာစရာတွေကြတော့ကြောက်တုံးပေါ်မှာရေးထားတယ်။ဥပမာအားဖြင့်မေတ္တာနဲ့ပတ်သက်တာပဲဖြစ်စေကရုဏာနဲ့မုဒိတာနဲ့ပတ်သက်တာဖြစ်စေဒါနပြုပုံပြုနည်းဒါတွေကြတော့ဘယ်ပေါ်မှာရေးရမှာကြောက်တုံးပေါ်မှာရေးရမှာတီလစောင့်မုံစောင့်နည်းဘယ်ပေါ်မှာရေးရကြောက်တုံးပေါ်မှာရေးရမှာတရားအထုတ်ပုံအထုတ်နည်းတွေကြောက်တုံးပေါ်မှာရေးရမှာသူများတွေကကိုညီတာတွေစောင့်ရှောက်တာတွေထောက်ပံ့တာတွေဘယ်ပေါ်မှာရေးရကြောက်တုံးပေါ်မှာရေးရပါတယ်ကြောက်တုံးပေါ်မှာရေးရမှာစော်ကားတာတွေရက်ဆက်တာတွေယုံမာတာတွေကြဘယ်ပေါ်မှာရေးရတဲပေါ်မှာရေးရမှာဒါမျိုးကခဏလေးပျောက်သွားပါစေခဏလေးပျောက်သွားပါစေအဲ့ဒါတွေကမပျောက်လေကိုကအကုသိုလ်ပွားလေအဲ့ဒါတွေရင်ထဲရောက်လာလေအကုသိုလ်တွေပွားလေအဲ့ဒီဒဏ်ရာတွေကိုဖွင့်ကြည့်လိုက်တဲ့အကုသိုလ်များတာဒဏ်ရာတွေဖွင့်လိုက်တာနဲ့ကုသိုလ်ရခြင်းနဲ့ဆိုရင်ကောင်းတာတွေပဲမှတ်တမ်းတင်ထားတဲ့ကြောက်တုံးပေါ်မှာမှတ်တမ်းရေးထားရင်အဲ့ဒဏ်ရာကြီးဘယ်တော့မှမပျောက်တော့အေးဒါကြောင့်အခုဤတရားဒေသနာကိုနာယူကြည်ညိုနေကြတဲ့ဓမ္မမိတ်ဆွေတရားနာပရိသတ်တွေမိမိတို့ရရှိထားတဲ့ဘဝမှာလည်းပဲအဲ့တော့မှတ်တမ်းတွေရေးချမှာပဲဒဏ်ရာတွေရေးချမှာပဲအဲ့လိုရေးတဲ့အခါမှာကောင်းတာတွေလည်းပါမယ်မကောင်းတာတွေလည်းပါမယ်အဲ့တော့မကောင်းတာတွေရေးမိရင်တော့ပြန်လှန်ကြည့်တိုင်းအကုသိုလ်ပေါ်တာကောင်းတာတွေရေးမှသာလင်ကောင်းတာတွေရေးရတော့ပြန်ကြည့်တိုင်းကုသိုလ်ပေါ်တယ်အေးဒါလေးကိုသင်ခန်းစာပြီးတဲ့အနေအချင်းစောစောကဇလန်လေးတငယ်ချင်း2ယောက်ဟာမကောင်းတဲ့မှတ်တမ်းကိုသူဟာတဲပုံမှာရေးတယ်ခွင့်လွတ်မှုနားလည်မှုလို့ခေါ်တဲ့လေလေးတိုက်လိုက်တဲ့အခါမှာအဲ့ဒါလေးအလိုလိုပျောက်သွားတာပေါ့ဒါဆိုရင်မကောင်းတဲ့မှတ်တမ်းကြီးပျောက်သွားတယ်ခွင့်လွတ်လိုက်တာနဲ့ပျောက်သွားတယ်တီးခံလိုက်တာနဲ့ပျောက်သွားတယ်အနစ်နာခံလိုက်တာနဲ့ပျောက်သွားတယ်တဲ့မကောင်းတဲ့မှတ်တမ်းကြတော့အဲ့လိုခွင့်လွတ်လိုက်ရင်အလိုလိုပျောက်သွားတာတဲပုံမှာရေးတဲ့မှတ်တမ်းလိုပဲကောင်းတာကြတော့တဲ့ပျောက်လို့မဖြစ်ဘူးကောင်းတာကြတော့ပြန်လှန်ကြည့်တိုင်းဒီရန်ရဲ့ဒဏ်ရာယူလှန်ကြည့်တိုင်းဝမ်းသာရမှာဝမ်းသာရင်ကုသိုလ်ရမှာကောင်းတဲ့မှတ်တမ်းကြတော့ပျောက်လို့မဖြစ်ဘူးဒကာကြီးတွေဒကာမကြီးတွေကိုကုသိုလ်ပြုထားတာကြတော့မေ့လို့ရပါမလားမရပါဘူးအဲ့ဒါကြောက်တုံးပေါ်မှာရေးရမှာကိုစွမ်းနိုင်သမျှဒါနတွေပြုသီလတွေစောင့်ထိန်ဘာဝနာတွေပွားဒါတွေကမေ့လို့ရမလားမရပါဘူးအဲ့ဒီမှတ်တမ်းတွေကဘယ်ပေါ်မှာရေးရကြောက်တုံးပေါ်မှာရေးရမှာတရားအထုတ်ပုံအထုတ်နည်းတွေမေ့လို့ရမလားမရပါဘူးမရဘူးဒါတွေဘယ်ပေါ်မှာရေးထားကြောက်တုံးပေါ်မှာရေးရပါမယ်အာယုံစွမ်းနေလူရာကဘယ်နှရက်ရှိပြီအဲ့တော့ဘယ်နှကြောင်းရှိပြီရိတ်သားတွေဘယ်နှခုရှိပြီခုံပြုတော်တွေတို့ဘလောက်ရှိပြီနေစွမ်းနေလူရာကဘလောက်တောင်ရှိသွားပြီဆိုတဲ့မှတ်တမ်းတွေကြတော့ဘယ်ပေါ်မှာရေးရကြောက်တုံးပေါ်မှာရေးရမှာဒါတွေကပြန်ပြီးတော့ကြည်တိုင်းကုသိုလ်ပွားတာလောကကြီးမှာမှတ်တမ်းရေးတတ်ဖို့လိုတယ်မှတ်တမ်းမရေးတတ်ရင်အဲ့ဒီမှတ်တမ်းကိုဒဏ်ရာတွေကိုလှန်တိုင်းအကုသိုလ်ရတာငါကိုစော်ကားလေခြင်းငါကိုရက်ဆက်လေခြင်းငါကိုယုံမှလေခြင်းဆိုရင်ဒဏ်ရာတွေပြန်လှန်တိုင်းဒဏ်ရာတွေကြောင့်ပြန်တွေးတဲ့အကုသိုလ်ပွားတာအကုသိုလ်ကိုမှအကုသိုလ်ပွားတော့ကိုကအပေသွားမှာကိုကစိတ်ထားမတတ်တာနဲ့ဒဏ်ရာတွေမရေးတတ်တာနဲ့ကိုကအကုသိုလ်ပွားတော့ကိုကအပေသွားမှာသူ့ကြောင့်အပေတော့အသွားမခံနိုင်ဘူးအတတ်နိုင်ဆုံးကိုကကုသိုလ်စိတ်ဖြစ်အောင်တော့ကြိုးစားမယ်အဲ့တော့မကောင်းတာတွေမှန်ရင်တော့မေ့ပြောက်တဲ့မေ့ပြောက်ပေးရမယ်ဖြောက်တဲ့ဖြောက်ဖြစ်တဲ့ဖြောက်ဖြစ်ပေးရမယ်ကောင်းတာတွေကတော့အသေးဆွဲမှတ်ထားမှာကြောက်သားပေါ်မှာရေးသလိုမှတ်ထားရမှာကြောက်သားပေါ်မှာရေးတဲ့ဒဏ်ရာကြီးမျိုးကိုတည်တည်ချာချာမှတ်ထားရမှာကိုကူညီခဲ့တာတွေစောင့်ရှောက်ခဲ့တာတွေပံ့ပိုးခဲ့တာတွေထောက်ပံ့ခဲ့တာတွေကိုအနစ်နာခံခဲ့တာတွေကိုတရားနဲ့ပတ်သက်ပြီးတော့ဆုံးမပေးခဲ့တာတွေတရားဆုံးမလေးတွေကြတော့ကြောက်သားပေါ်မှာရေးတယ်လို့ကိုစွဲနေအောင်ရေးရမှာမှတ်တမ်းတင်ရမှာအေးဒါကြောင့်ဒီကနေ့ခမဲတော်ကြီးတွေရောမဲတော်ကြီးတွေရောဒကမာကြီးတော်သိန်းကြီးရောအဲ့တော့အလုအမာကြီးဖြစ်တဲ့ဒကမာကြီးတော်ကြီးလည်းပဲအခုဌာနပေါင်းလည်းပဲဒကမာကြီးတော်ကြီးတို့ဆိုတာဆုံးနေပါပြီတီလာတွေလည်းပဲဌ
ထိုက်တဲ့လောက်တွေအထုတ်ပြီးပါပြီသီလတွေလည်းပဲစောင့်ထင်းခဲ့ပြီးပါပြီဝိပဿနာတရားအလုပ်တွေလည်းပဲထိုက်တဲ့လောက်အထုတ်ထားပြီးပါပြီအရေးကြီးဆုံးကတော့ဖြင့်ဒါဝိပဿနာအလုပ်နဲ့ပတ်သက်ပြီးတော့ဝိပဿနာတရားတွေကိုများများနာယူကြည်ညိုပါသစ္စာတရားတွေများများနာယူပါအဲ့ဒီလိုနာယူပြီးပြီဆိုရင်တန်တရာလွတ်အောင်ကျင့်ကြံကြိုးကိုပွားများအားထုတ်ပုံအားထုတ်နည်းလို့ခေါ်တဲ့ဝိပဿနာမှတ်တမ်းတန်ရာတွေကတော့ကြောက်တုံးပေါ်မှာရေးရမယ်လို့ဦးဇင်းကဒီနေရာကနေဒကမာကြီးတော်ကြီးနဲ့တရားနာပရိသတ်တို့အားလုံးကိုကျေးဇူးဆက်ပါတယ်အကောင်းဆုံးတရားမှတ်တမ်းတွေကတော့ဘယ်ပေါ်မှာတန်ရာရေးရမှာလဲကြောက်တုံးပေါ်မှာရေးရမယ်အဲ့ဒါမျိုးကြောက်တုံးပေါ်မှာရေးရမှာမကျေနပ်တာကြီးကြောက်တုံးပေါ်သွားရေးလို့မဖြစ်ဘူးပြန်လှန်ကြည့်တိုင်းတန်ရာကြီးကြည့်တိုင်းအကုသို့ဖြစ်မှာအေးဒါကြောင့်ဒါပေမဲ့လို့လောကလူသားတွေကမကျေနပ်တာတွေဘယ်ပေါ်မှာရေးကြတာကြောက်တုံးပေါ်မှာပဲရေးနေကြတာများတာကျေနပ်စရာတွေကြတော့ဘယ်ပေါ်မှာရေးကြတာသဲပေါ်မှာရေးနေကြတာဒဏ်ရာတွေအရေးလွဲနေကြတာဒါကြောင့်အဲ့ဒီဒဏ်ရာတွေအရေးလွဲတဲ့ပုံကိုယ်တွေကလောကကြီးမှာငြိမ်းချမ်းသလားမငြိမ်းချမ်းသလားမငြိမ်းချမ်းပါဘူးမငြိမ်းချမ်းမဲနဲ့ပူလောင်နေတာဒဏ်ရာတွေအရေးလွဲလို့ဒဏ်ရာတွေအရေးလွဲရင်တော့မငြိမ်းချမ်းနိုင်ဘူးမငြိမ်းချမ်းတော့ကိုကနှိမ့်ဆက်တာပဲကိုပဲနှိမ့်ဆက်တာဘယ်သူမှနှိမ့်ဆက်လို့မရဘူးကိုဘဝစိတ်ဆင်းရဲအောင်ကိုဘဝကိုဆင်းရဲအောင်ကိုဘဝဒုက္ခရအောင်ဘယ်သူကမှနှိမ့်ဆက်လို့မရဘူးကိုယ်တိုင်နှိမ့်ဆက်တာဘလောက်ပဲကိုဘောရဲဆက်ယုံမာပြီးလှုပ်လို့ခွင့်လွတ်လိုက်ရင်အေးချမ်းသွားတာပဲတဲဘုံမှာရေးတယ်လို့ပဲတဲဘုံမှာရေးတဲ့စာလေတိုက်လိုက်ရင်တော့ပျောက်သွားတာပဲနားလည်မှုလို့ခေါ်တဲ့လေကလေးတိုက်လိုက်ရင်ပျောက်သွားတာပဲသိခံမှုလို့ခေါ်တဲ့လေကလေးတိုက်လိုက်ရင်ပျောက်သွားတာပဲအဲ့လိုသိခံမှုတွေခွင့်လွတ်မှုတွေနားလည်မှုတွေလို့ခေါ်တဲ့လေမတိုက်ရင်တော့အဲ့ဒါပျောက်မှာမဟုတ်ဘူးဒါကြောင့်အတတ်နိုင်ဆုံးအဲ့တော့ဒီတရားနာယူကြည်ညိုနေကြတဲ့ဓမ္မမိတ်ဆွေတရားနာပရိသတ်တွေဟာလောကအလယ်မှာအကောင်းအဆိုးအကြောင်းအကျိုးတွေအများကြီးတွေ့ရမှာပဲကောင်းတာတွေနဲ့လည်းတွေ့ရမယ်မကောင်းတာတွေနဲ့လည်းတွေ့ရမယ်ရက်ဆက်တာတွေရုပ်မာတာတွေနဲ့လည်းတွေ့ရမယ်ကုညီတာတွေစောင့်ရှောက်တာတွေနဲ့လည်းတွေ့ရလိမ့်မယ်အဲ့ဒီလိုတွေ့လာပြီဆိုရင်တော့မကောင်းတဲ့တိုင်းမှတ်တမ်းမှန်သမျှကိုတော့ဖြင့်ဘယ်ပေါ်မှာရေးရသဲပေါ်မှာရေးကောင်းတဲ့မှတ်တမ်းတွေတော့ကြောက်တုံးပေါ်မှာဒါပေမဲ့လို့လောကလူသားအများစုကတော့မကောင်းတဲ့မှတ်တမ်းတွေမှန်သမျှကိုဘယ်ပေါ်မှာရေးနေကြကြောက်တုံးပေါ်မှာရေးနေကြကောင်းတဲ့မှတ်တမ်းကျတော့ဒဏ်ရာတွေသဲပုံပေါ်မှာပဲရေးနေကြတာများတယ်အဲ့ဒါလေးကိုအဲ့ဒီလိုဒဏ်ရာတွေအရေးမှားနေကြတာလေးလွဲနေကြတာလေးကိုဦးဇင်းများတဲ့ပေးခြင်းနဲ့စေတနာနဲ့ဒီကနေ့အလှမကြီးတော်ကြီးနဲ့မိသားစုတွေဓမ္မမိတ်ဆွေတရားနာပရိသတ်တွေကိုကျေးဇူးပြုပေးလိုက်တဲ့တရားပါတရားလဲဆိုရင်ဒဏ်ရာတွေရေးတတ်ပါစေဒဏ်ရာရေးတတ်ကြပါစေလို့ဦးဇင်းကဒီတရားလေးနဲ့ကျေးဇူးဆက်ပါလေဒါကြောင့်ဒဏ်ရာကြီးထဲမှာထည့်ရေးရမယ်မှတ်တမ်းတစ်ခုကတော့တည်ပြီးသားပါပဲအခုအလှမကြီးတော်ကြီးနဲ့တကွဤတရားနာယူခြင်းညူနေကြတဲ့ဦးဇင်းများရဲ့နန္ဒကိုင်းဝင်ကျေးဇူးရှင်မိခင်ဖခင်ဒီရောဒကမာကြီးတော်သိကြီးရောအားလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်တွေအားလုံးကိုမိမိတို့လှူတဲ့ခံမှာတော့ဖြင့်ခန္ဓာပါဆိုင်လှူရမယ်။ဉာဏ်ဆိုင်လှူရမှာပါဗျာ။အတ္တဘောခန္ဓာကြီးကလည်းဥယနာယတရားသည့်အတွက်ကြောင့်ဘာသစ္စာဒုက္ခသစ္စာပါဗျာ။သဘောခန္ဓာတွေကလည်းပဲတစ်ဖြစ်တည်းဖြစ်တစ်ဖြစ်တည်းပြည့်နေသည့်အတွက်ကြောင့်ဘာသစ္စာဒုက္ခသစ္စာပါဗျာ။အဲဒီလိုသိတဲ့ဉာဏ်ကဘာသစ္စာမကသစ္စာပါဗျာ။သီရာကဘာသစ္စာသမုဒယသစ္စာပါဗျာ။နောင်ခန္ဓာမလာရာကဘာသစ္စာနိရောဓသစ္စာပါဗျာအဲဒီလိုနိရောဓသစ္စာကိုမျက်မှောက်ပြုခြင်းနဲ့ဆိုရင်တော့ဖြင့်ကံမောဘာဆင့်ရမယ်ဉာဏ်ဆင့်ရမှာပါဗျာကံမောဉာဏ်ဆင့်လိုက်တဲ့အခါကျတော့လက်ရှိခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာပါဗျာသိတဲ့ဉာဏ်ကမကသစ္စာပါဗျာသီရာကသမုဒယသစ္စာပါဗျာနောင်ခန္ဓာမလာရာကနိရောဓသစ္စာပါဗျာနိရောဓသစ္စာကိုမျက်မှောက်ပြုခြင်းနဲ့ဆိုရင်ကံမောဉာဏ်ဆင့်လှူရမယ်ဆိုတဲ့မှတ်တမ်းကလေးထိုင်ရည်လေးကတော့ဘယ်ပေါ်မှာရေးရမှာကြောက်တုံးပေါ်မှာရေးရမှာဒါမေ့လို့မရဘူးပျောက်လို့မရဘူးဒါမျိုးတွေကြတော့ကြောက်တုံးပေါ်မှာရေးရမှာအေးဒါကြောင့်ဒီကနေ့အလှူဒါယကအလှူဒါယကမှာမိသားစုတွေထိုင်ရည်ရေးမှတ်တမ်းရေးမလွဲကြပါစေနဲ့ထိုင်ရည်ရေးတတ်ကြပါစေဆိုတဲ့တရားလေးကိုနာကြားပြီးတဲ့အချိန်ကစပြီးတော့အကောင်းဆုံးမိမိတို့ဘဝဒုက္ခကလွတ်မြောက်ကြောင်းဖြစ်တဲ့ဒဏ်ရာရီများကိုကြောက်တုံးပေါ်မှာရေးတဲ့ကဲ့သို့အသေးတဲ့နှလုံးထဲဆွဲအောင်ရေးမှတ်၍
လိုင်းနာခြင်းသုံးညပြီးလျင်လူရင်းစန္ဒာတလုံးတော်ဝပြေဆုံးနိုင်ကြသည့်ပုဂ္ဂိုလ်သူပုဂ္ဂိုလ်များဖြစ်ကြပါစေလို့ဆန္ဒပြုရင်းအပမဒေနမမိမလျောမပေါ်မတန်ထက်တန်သောအပမဒတတိတရားဖြင့်တံပါတိထကိုစီကိုငှပြည့်စုံနိုင်ကြပါစေကုန်တည်းသာဓုပါ